Fasinacat ဆိုတာဘာလဲလိုင်းပေါ်မှာခဏတွေ့နေရပေါ့နော်အတန် Fasinacat ဆိုပြီးတော့ပေါ့နော်အတန် Fasinacat ဆိုတာဘာလဲဆိုတော့အတန် Fasinacat ဆိုတာအင်တာနက်သုံးရတာအရန်ကိုတန်တဲ့စင်ကတ်ပါသူကဖုန်းပြောလို့မရဘူးမစိတ်ပို့လို့မရဘူးပေါ့နော်အမားတို့ကနန်းနေနဲ့လာပါတယ်သူ့ကိုဘာဖြစ်လို့အင်တာနက်သုံးရတာအရန်တန်တာလဲလို့ပြောရဆိုရင်အမားတို့ရိုးပေါ့နော်အတန်စင်ကတ်တွေဆိုရင်1000ခွဲဖို့15ခက်လောက်ပဲရတာသူ့ထဲမှာဆိုဒီအတန် Fasinacat ကကြာသူ့မှာပလန်3မျိုးပါတယ်ဘာတွေလဲဆိုတော့9000ဖို့ကိုသူက15ခက်ဝယ်လို့ရတယ်1000ဖို့ကို35ခက်ဝယ်လို့ရတယ်1000ခွဲဆိုလေသူက55ခက်တောင်ဝယ်လို့ရတယ်ပေါ့နော်ဒီလိုမျိုးဝယ်လို့ရရပလန်တန်လေးတွေဝယ်လို့ရတာအတွက်ပေါ့နော်အတန် Fasinacat ဆိုတာပေါ့နော်ဒါမှမဟုတ်အရန်ကိုနာမည်ကြီးလာတာပေါ့နော်ဒီအတန် Fasinacat ကိုဘယ်လိုသုံးလို့ရလဲဆိုရင်သူ့ကိုအမားတို့ဖုန်းပေါ့နော်အမားတို့ရဲ့ဖုန်းတွေထဲမှာလည်းထည့်ပြီးတော့သုံးလို့ရတယ်ဖုန်းထဲမှာကိုကစင်ကတ်က2ကတ်တိုးဖြစ်တဲ့ပေါ့နော်ကိုယ့်ရဲ့စင်ကတ်ကိုထုတ်လို့မရဘူးဆိုလဲအမားတို့ပေါ့နော် X Wifi ဆက်လေးရှိတယ်အဲ့ထဲမှာလည်းထည့်သုံးလို့ရတယ်ပြီးတော့ပေါ့နော်ကျိုးမဲ့ပေါ့နော် Wifi တိုင်ပါတဲ့စက်တွေထဲမှာလည်းသူကထည့်ပြီးတော့သုံးလို့ရတယ်ဒါပေမဲ့ဒီအတန် Fasinacat မှာအားနည်းချက်တော့ရှိရနော်ဘာလဲဆိုတော့သူကလေအတန် 4G မိမှာသူကသုံးလို့ရမယ်အတန် 4G ဆိုတာအမားတို့ပေါ့နော်အတန်ရိုးစင်ကတ် 4G လိုင်းမိတဲ့နေရာမှန်သမျှကိုဒီအတန် Fasinacat ကထည့်ပြီးတော့သုံးလို့ရတယ်အတန် 4G မမိဘူးဆိုရင်တော့အတန် Fasinacat သုံးလို့မရဘူးကိုနေတဲ့နေရာမှာလည်းအတန် 4G မိတယ်ကိုကအင်တာနက်တွေပေါ့နော်အခုလိုမျိုးပေါ့နော်မတန်နေတဲ့အချိန်မှာအင်တာနက်ကိုတန်လေးနဲ့သုံးချင်တဲ့သူဆိုရင်တော့အတန် Fasinacat ကိုမသွရှိမှလာမှာလို့ရပါတယ်မသွရှိမှအခုပြထားရဲပေါ့နော် Viber နှလုံးရှိပါတယ်အဲ့ Viber မှာဒီအတန် Fasinacat နဲ့ပတ်သက်ပြီးတော့အသေးစိတ်လည်းမေးမြန်းလို့ရတယ်မှာချင်တယ်ဆိုရင်လည်းဘာရရောက်တဲ့ညူတိုင်းကိုမစုံတော့အင်အားငွေရှေ့ပို့ပေးပါတယ်လာပြီးတော့မှာလို့ရပါတယ်နော်